Chiguaya baby. Temenelo. Hello, Lemelo name. Down you are mama. Down you are mama. You know me, mammy, ma. Look at all me have. Yeah, me out of it. Down you are ma. Nida Zubam, young Miazo, and ye. Nikona says she be. Nikona says she be. Bao tiền nhiều thì cái lấy cho được luôn vậy. À tôi em yêu piao bị đó. Lâu đâu lâu lại ra. Bị để trả ra, giá ta đi lâu lại. Lúc bao nhiêu đây mà muốn thay lại. Xí vậy lấy lâu lại, lúc gì lúc con xong lại. Down you are ma. Cho nó pure time the wall is watching ma. Lâu để lù, mi du so down you are ma. Cho nó clean em ya, yeah nè. Yeah, xí lông ra đấy. Cho nó using a plaza share clean em ya, pian le khu cả nào chỉ ra. Tôi lên mà tôi যাবো, মনওয়ারি lên mà যাতে lên mà tí যাবো, যাবি mẹ. Belum biết down you are mẹ. Down you are mà bà. You tên là màu you are mà. Đi bằng nhau nhá rồi. Chủ quen luôn này. Chạy đèn lên tôi biến ra mày lưu đi, clear đi. Biểu gì à, cái lông lên sham rồi. Rồi, cô clear đi về cô biểu mẹ. Lisa đấy. Tại vì vào đây lưu đi à, tôi giờ công đi về. Cho nó rút tay đó, lưu bóng, toa gì này, cho nó rút tay đó lưu bóng rồi. Tôi giờ công đi về. Cho nó rút miếng mát tầm mai mà, mò con thùng mẹ, tôi giờ công đi về. Azani thét đầu miền tổ, sẽ cái lông nhà này. Cho nó lưu trên này tay đó lưu bóng của nhà bị sôi. Cái lúc tôi giờ công clean em nhà bị bà nhà của. Ya tapan, nenga no wa juya ma. Tu gong biu ame.
စာပွဲလိုဟာမျိုးပွဲတွေပေးရမယ်ရာသက်ပံကျွန်တော်တို့လာဇာတွေထောက်ပံ့ပေးမယ်နိုင်ငံမှာအထူးအခွင့်အရေးတွေပေးရမယ်ကျွန်တော်တို့လုပ်ကိုလုပ်ပေးရမှာယနေ့အသက်တွေပေးဆက်ကြကြတော့အခုထိခိုက်ဒဏ်ရာရပြီးခံစားနေကြရတော့မြန်မာသမိုင်းတစ်လျှောက်လုံးပေးဆက်ခဲ့ရတဲ့လူများအားလုံးကျွန်တော်တို့သူရဲကောင်းနေလို့ကျွန်တော်ပြောနေတော့သူရဲကောင်းဗိမ္မာန်အစ်စ်လောက်အောင်အဲ့မှာကျွန်တော်ဓာတ်ပုံတွေနဲ့ရသက်ပံမြန်မာသမိုင်းမှာကမီထိုးကြအောင်ယနေ့ generation Z ကလေးငယ်များရဲ့စီလုံးညီညွတ်မှုသူတို့ရဲ့ဘဝကံကြမ္မာကိုသူတို့ဖန်တီးလိုခြင်းမှုငြိမ်းချမ်းစွာနဲ့တုံ့ပြန်မှုတရားနဲ့တရားသတိပေးနေမှုများမခံခြင်းစိတ်များကိုမျိုးသိပြီးတော့ဒီလောက်သွေးရဲတဲ့ခင်းငယ်များကျွန်တော်တခါမှမတွေ့ဘူးကဘာမှလည်းမတွေ့ဘူးဟောင်ကောင်မှာဆန္ဒပြတာသူတို့ live round နေနဲ့ပြစ်တာမှမဟုတ်တာအဲ့တော့ကျွန်တော်ပြောချင်တာကပေးဆက်ရမယ်ဆိုတာကတာဝန်ယူရမှာကိုပြောတာတာဝန်ယူရမယ်ကမ္ဘာကောင်းဆောင်များပြောထားသလိုပဲအမိတ်ပေးလို့ဖြစ်တာဖြစ်နိုင်တော့မိမိအရှိမှရှိတဲ့ကလေးငယ်များကိုအရှင်လက်ကြီးစတိုင်ပါနဲ့ပြည့်ရဲတဲ့တတ္တိအဲ့ဒါအမိတ်ပေးလို့ခိုင်းတာမဟုတ်လူမဟုတ်လို့ပေါ့လူသားမှမဟုတ်တာတို့မဟုတ်ရင်ကျွန်တော်ပြောသလို brain wash တွေအလုပ်ခံထားရတာလားအညှို့များခံထားရတာလားဆေးတွေများကျွေးခံထားရတာလားသူတို့ကိုင်ရှင်တွေပဲသိမှာငင်းချမ်းစွာရှောက်နေတဲ့ကလေးငယ်များလူအုပ်ထဲကိုစနိုက်ပါနဲ့ချိန်ပြီးအုံနောက်ပွင့်အောင်ပြည့်ရဲတဲ့တတ္တိပြည့်ရဲတဲ့တတ္တိအမိတ်ပြည့်ရဲတဲ့တတ္တိတောင်းယူရမှာညီသူမဆိုတောင်းယူရမှာအဲ့တော့အရန်ကြီးခွေးတယ်တမနဲ့လုံးနဲ့ဘာလို့ဘာကိုင်းမှတော့မသိဘူးပြောချင်တာကကျွန်တော်တို့လုံးစရာရှိတာကျွန်တော်တို့ဆက်လုပ်မယ်ကျွန်တော်တို့မြစ်တာကမ်ပိန်းဆက်လုပ်မယ်ကျွန်တော်တို့ဆက်သွားမယ်ကျွန်တော်တို့တို့အသက်တွေနဲ့ယင်ပြီးကျွန်တော်တို့ကိုကာကွယ်သွားတော့ကျွန်တော်တို့ပြည်သူများရဲ့ဆန္ဒများကိုအသက်ယင်ပြီးပေးသွားတော့ကျွန်တော်တို့သူရဲကောင်းကလေးငယ်များအတွက်မအောင်ကျွန်တော်တို့လုပ်ရတော့မှာကျွန်တော်တို့အတိတ်တန်ချာဒါပေမဲ့ဘယ်လိုပုံစံနဲ့သွားမယ်ဆိုတာတော့ကျွန်တော်ဒီ influencer မဟုတ်တဲ့အတွက်ပြည်တွင်းမှာရှိသောခေါင်းဆောင်များကဆက်ပြောမှာပါဒါပေမဲ့တေချာတစ်ခုတည်းကျွန်တော်တို့အောင်ပါအဲ့တော့သူတို့ကိစ္စတဲ့ကိုယ်ကိစ္စပဲကိုပြောကြတာကောင်းပါတယ်ယနေ့ကလေးငယ်များအရန်စီလုံးနဲ့အရန်ညီညွတ်တယ်ရဲဘော်ရဲဘက်စိတ်နေရာတနေရာတစ်ခုထဲမှာကို train လုပ်ထားတာမဟုတ်ပါဘူးခင်ဗျာသင်တန်းပေးထားတာလည်းမဟုတ်ပါဘူးခင်ဗျာကိုယ်အသိစိတ်တွေကိုယ့်ရဲ့ပြင်းပြတဲ့စိတ်တွေကိုယ့်ကကြမ္မာကိုဖန်တီးတဲ့စိတ်လေးတွေနဲ့ကျွန်တော်တို့ရဲ့မေတ္တာတွေနဲ့ပေါင်းဆက်ပြီးအလွန်အမတန်ခိုင်မာသောအဖွဲ့အစည်းကိုပြန်လဲတုတ်ပြန်သွားတာပြန်လဲညီညွတ်တာအဲ့ဒီဗီဒီယိုဖိုင်လေးကိုကြည့်ပြီးမျက်ရည်ပြပြကြတယ်
ဒီလိုပုံစံနဲ့တာကျွန်တော်တို့ဒီ generation ဆက်ကလေးငယ်များကျွန်တော်နိုင်ငံကိုဆက်လက်ချီတက်လိုက်ဂျပန်ကိုမှီဖို့ဆိုတာကျွန်တော်ပြောသလိုအနှစ်20တော့မလို့တော့ဘူးထင်တယ်သူတို့ရဲ့စိတ်သက်ပြင်းပြမှုတွေသူတို့ရဲ့အမှန်တရားပေါ်ယက်တည်မှုတွေသူတို့ဘဝသူတို့ကံကြမ္မာကိုဖန်တီးခြင်းတဲ့စိတ်တွေသူတို့ဖြစ်ခြင်းတဲ့ဘဝကိုသူတို့လှုပ်ခြင်းတဲ့စိတ်တွေဒီလိုစိတ်တွေအားလုံးဒီတိုင်းပြည်ရဲ့အားပါယနေ့ပွဲသည်ကျွန်တော်ပြောသလိုပဲအိမ်ထဲကနေခြေတလန်းအပြင်ထွက်လိုက်တာနဲ့ကျွန်တော်တို့အောင်ပြီးသားလူအုပ်စုမလို့ဘူးလူအများကြီးလည်းမလို့ဘူးသူတို့ကလူများမှာဆိုလို့သူတို့ဖြိုခွဲတာမလို့ဘူးကျွန်တော်တို့ယင်ထဲမှာရှိတဲ့ကျွန်တော်တို့ရဲ့မေတ္တာကျွန်တော်တို့အချစ်ကျွန်တော်တို့ကမ်ပိန်းဒီဘလောက်ပြင်းပြနေလဲဆိုတာတစ်ကမ္ဘာလုံးကမြင်သွားပြီတနိုင်ငံလုံးကမြင်သွားပြီ55သန်းသောပြည်သူအကုန်သိသွားပြီထပ်ပြီးပြောရရင်သူ့လူကိုလူကွဲပြီအချစ်ပေးမဲ့မေတ္တာသမားနဲ့အချစ်ကိုခံကျင်နေကြတော်သူများပြက်ပြက်တသားကွဲပြီသူတို့ဒီပုတ်တင်ညိုလိုပဲဘလောက်ပဲအယောင်ပြောင်းအကောင်ပြောင်းပုတ်တင်ညိုပဲဘယ်တော့မှသူတို့စိတ်တွေမပြောင်းဘူးဘယ်တော့မှမပြောင်းခဲ့ဘူးအရသာတွေလှုပ်လိုက်စီဝါရီသမားတွေလှုပ်လိုက်အလှရှင်ကြီးတွေလှုပ်လိုက်ဖရားတကာအကြောင်းတကာတွေလှုပ်လိုက်ကြတို့အဲ့တော့ဒီနေ့ကျွန်တော်တို့ရတော့အောင်ပွဲသည်ကျွန်တော်နိုင်ငံသည်ဘလောက်စီလုံးတယ်လဲဘလောက်ချစ်ဖို့ကောင်းတယ်လဲကျွန်တော်တို့နိုင်ငံသူနိုင်ငံသားကလေးငယ်များလူကြီးများဘလောက်စီလုံးညီညွတ်ကြတယ်လဲပြည်သူဆိုတာတသားတည်းရှိတယ်ဆိုတော့ရလက်ပဲဘသူခွဲဒို့မကွဲဆိုတာကျွန်တော်တို့ပြည်သူမှာအစ်အသားတွေအယောင်တွေကိုယ်ွယ်ရာတွေလူမျိုးတွေ ethnicity ဘာမှမရှိတော့ဘူးကျွန်တော်တို့တသားတည်းကျွန်တော်တို့ရဲ့မေတ္တာကံပေးအောက်မှာအမှန်တရားရဲ့ဘက်တော်သားများအနေနဲ့ကျွန်တော်တို့လိုချင်သောကိုယ်ကြမ္မာကိုဖန်တီးမယ်ဆိုသောစိတ်များနဲ့ကိုယ့်အာဏာပြည်သူအာဏာကိုပြည်သူပြန်ယူမယ်ဆိုသောစိတ်များနဲ့ကျွန်တော်တို့ဒီတသားတည်းရည်တည်ကြတာအလွန်အမတန်ချစ်စရာကောင်းသောမြင်ကွင်းတွေပါကျွန်တော်ပြောသလိုတစ်ဖက်ဆိုင်ကိုကျွန်တော်တို့မပြောတော့ဘူးကျွန်တော်တို့ရလက်သည်ကျွန်တော်တို့နိုင်ငံသူနိုင်ငံသားများသည်အလွန်အမတန်ချစ်ဖို့ကောင်းတယ်ကျွန်တော်တို့တွေကအမြဲပြောနေပါတယ်အလွန်အမတန်ရည်ကြီးသိမ်မွေ့သောအလွန်အမတန်ချစ်စရာကောင်းသောဓလေ့များရှိသောနိုင်ငံပါအယောင်ဆိုးခံရတာအပြက်စီးခံရတာတွေးအခွဲခံရတာစိတ်ကြမ်းလူကြမ်းတွေဖြစ်အောင်ဖန်တီးတာအုံနောက်တွေကို brain wash လုပ်ဖို့ကြိုးစားခံတာပညာရေးစနစ်လူမှုရေးစနစ်စီးပွားရေးစနစ်ဘာသာရေးတွေနဲ့စနစ်ကိုယ်ွယ်ရာများနဲ့ပါမကြံကျွန်တော်တို့ဒီသွေးအခွဲခံတာဒါပေမဲ့ကျွန်တော်တို့ပြည်သူဒီဘယ်တော့မှမကွဲဘူးဒီနေ့အလုံးအမတန်ကြည်နူးစရာချီးကျူးစရာဝမ်းသာစရာမြင်ကွင်းပဲသူတို့လိုချင်သောသူတို့ရဲ့အနာဂတ်တွေအတွက်ဒီနေ့ရဲမှုကြီးတယောက်ရဲ့စီဒီအမ်ပါတဲ့အင်တာဗျူးကိုကျွန်တော်အစအဆုံးနားထောင်လို့ရတယ်တေချာနားထောင်ကြည့်ပါအလွန်အမတန်ကျွန်တော်တို့အောင်ဝဲတွေတွေ့နေရတယ်ကျွန်တော်တို့ရဲ့မေတ္တာကမ်ပိန်းဒီဘလောက်အောင်မြင်နေပြီလဲဆိုတာပေါ်နေပြီသူတို့သားသမီးတွေကပါသူတို့ကိုပြောကုန်ပြီသူမခံစားနိုင်တော့ဘူးအဖေတို့မှားနေပြီသူတို့ရဲရာရှိကြီးများအိမ်မှာခေါင်းငုပ်ပြီးခံနေရပြီခေါင်းငုပ်ပြီးတော့ခံစားနေရပြီဒါကြောင့်သူမခံစားနိုင်တော့ဘူးသူသားသမီးများရဲ့အနာဂတ်နဲ့အတူတနိုင်ငံလုံးမှာရှိသောသားပြိုသမီးများအနာဂတ်အတွက်သူမကြောက်တော့ဘူးတဲ့မိသားစုလည်းသူ့ကိုစိတ်မပူပါနဲ့မတိုင်ပင်တဲ့အတွက်လည်းသူ့ကိုခွင့်လွှတ်ပါတဲ့သူလုံလုံခြုံရှိနေပါတယ်ဒါပေမဲ့သူစီတံပါပြီတဲ့
Emma tu pure water Zakata Kudi, along Amdam, General Pidu, yet a poet a young so can yavi, a tone chak can yavi. Idiom the Charlenaga, who Belenaga and Puene, when you don't put it, I will only be pure water Zaka. Era Amadia General Metila Kesa, Jakan Kesa, Tanangaluma Pita Kesamia, Tangua Liza Shigani Vido. Tosha Pikedo Kesamia, Tangua Kozak now by Anedika Yinamia Natado, Dibeye, Ara Alo Kesadi, Window Kesane, Window Kesan, Tene, Window no to the Tapio water, Yemuji Bezaka water. Window Tene. The Pagat Ludia, Pubon Loda, through Yehu, Yeda Pego. Good on lonely, to Macanzana, I know. Generudi, Pia Shishin Liva. Dagole, Pidu Piedamia, Ako, Pidi. Daro not 30 to Kubo, witness to Kubo. Witness Debo. The Boga. General Pidu Piedamia, the Tavare Shide. Sikanzajadi a Gundure. Ero, Generally, the Mida campaign will be Salo Jamai. Yita Betama. Chipechima. Colosia Shida Salo. General One Jame, Chigwe Jame, Muyu Jame. General Yoshuneni. Tamara Juba and Joe Lube. This nation will be shining again. This nation will be happy again. Piama ba. Pigo Piama. Papulule. Dane Chene. Tathi Atauta. You know, a witness. Witness. Tathi Atauta. Data. A champion move, terrorism. Bemamam Jido. General Landa Madana Lecodo, daughter the Toram Mayabu. Piduria Tobinia. Mayanabu. Athalubinia. General Nangama, General Piduria, Athalubi double Nitimida. Mediari, along Amtanta Wujide. Citizen journalist, along Amtanta Wujide. Now, Nay Mashido Pidu Pidamia, alone Amtanta Wujide. Tade counted 30 Tauta, Bemamapu. A champabuma, a champamu, a sit. Terrorism. Edo, Dilau Gigi Mama Shishi Lilingi, 30 Tautamia at a guapini, a champamu jigo ma. Gawajiga. Titini name Bamla. Edo, Piala Baba. Piala. Janarudi. Through Lara Malada, the cookies Akuluma. Georginaga Midaka may be Salome. Mita never sent him. Mita never general Chinima. Chima. Chinime. A chitty baby me. Mita baby me. General Mita Tea out there to it. Yamuji. Palawabi. Yamuji Biora through Tema la Paginelu, Miashini Babi. Chidong Charo, Chenijabi. General a man, teacher, nature, alone. The Labado, Sigan Shido, Neyedo, Temyado, Kling and Miaye, Sanda Potumuru TV. The religion Guenijabi. That's all. Naima. Naima. So, looking at the body, say Amangane, say Machone. One way Puswe Moody, Chique Moody, Tanta Moody, or no lower mabe. One as a go, Chique Ziadi, Dodo. General Naima. Cabajo, Klingeli. သူ့အတန်နဲ့ယဉ်ပြီးတော့
ဆိုင်ပုံထောင်သွားတာဒါတွေအားလုံးကိုကမှုတွေဖြစ်လာမှာပါဆိုလိုချင်တာကကျွန်တော်တို့ဒီမေတ္တာကမ်ပိန်းတွေဆက်လုပ်မှာပြည်တွင်းမှာရှိသောကောင်းဆောင်များဆက်လုပ်မှာထိုနည်း၎င်းကောင်းဆောင်များကလည်းတာဝန်ယူခိုင်းရတော့မှာဒေါက်တာဆဆာပြောနေသလိုပဲအကုန်လုံးသူတင်ပြမှာတဲ့သူ email inbox တွေက full ဖြစ်နေပြီဒါပေမဲ့ရသလောက်သူထပ်ဖို့သူအကုန်တင်ပြမှာသို့တော့နောက်တနည်းဒီ Facebook ဒီတကဘာလုံးကကြည့်နေတာလူကြီးသန်း9000အတန်း2000ကြည့်နေတာအချင်းချင်းစင်ကဲကျတကဘာလုံးကတွေ့နေပြီကုန်တည်တယ်ကျွန်တော်တို့ပြောချင်တာကရှင်းလင်းထုတ်ပြလိုက်တဲ့ပွဲအယောင်ပြောင်းနေတဲ့ပေါက်တင်ညိုတွေကိုရှင်းလင်းထုတ်ပြလိုက်ပြီရှင်းနာမှာဒါနဲ့ရှင်းတာပါမရှိဘူးကျွန်တော်သိတဲ့လောက်နိုင်ငံတကာအသံမှတ်တွေ CDM ပါရင်ဆိုတဲ့သဘောဒီ CRPH အစိုးရကိုသစ္စာခံလိုက်ရင်နိုင်ငံတနိုင်ငံတာတမတ်ခန့်အချင်းအခမ်းအနားတွေလုပ်ရတယ်ဆိုတဲ့သဘောဒီ UK သံမှတ်ကြီးက CRPH ကိုထောက်ခံလိုက်တယ်ဆိုရင်ဘယ်သူမှစားထုတ်လို့မရဘူး UK အစိုးရကအသိမှတ်ပြုလိုက်ရင်သူတို့ပို့မယ်နောက်တန်အမတ်ကို UK နိုင်ငံကဗီဇာမပေးဘူးအသိမှတ်ပြုဘယ်လို့မှလာလို့မရဘူးဒါမျိုးနီးလန်းတွေနဲ့နိုင်ငံတကာတန်ယုံများကလည်း CDM လုပ်စေချင်ပါတယ်ကျွန်တော်တို့ဒီအမှားနဲ့အမှန်ဓမ္မနဲ့အဓမ္မအဲ့ဒါနဲ့ပို့ဆိုတာကအကြမ်းဖက်မှုနိုင်ငံတကာမှာနေကြတော့တန်တမန်ကြီးများအကုန်သိပါတယ် terrorism ဆိုတာပါလဲဆိုတာဒါအကြမ်းဖက်မှုပါcivilian လို့ခေါ်တော့လက်နက်မဲ့ကျောင်းသားတွေဆရာဝန်တွေဂျူဒီကုတ်ကြီးတွေနဲ့မိမိတို့ရဲ့အသက်တွေကိုကယ်ပေးနေတဲ့ဆရာဝန်များဆေးကျောင်းသူများဆရာဝန်လောင်းများမိမိတို့ရဲ့ပညာများကိုသင်ကြားပေးနေတဲ့ကျောင်းဆရာမများကိုယ်ဝန်ဆောင်မိခင်များကလေးသင်ငယ်များကျွန်တော်ပြောချင်တာကအောင်ဝဲတစ်ခုကိုနီးလာပြီဆိုရင်မှန်တဲ့လူကမှန်တဲ့မှန်လာပြီမှားတဲ့လူကမှားတဲ့မှားသွားတာသူ့အမှားလုံးမှာဒါအောင်ဝဲတစ်ခုရဲ့တအန်ပေါ့တအန်နီးလာလေအောင်မဲ့လူပဲကသူ့အော်တိုမက်တစ်အောင်ပြီကိုလုံးစရာမလုပ်ပဲနဲ့မှားတဲ့လူကသူ့အမှားလုပ်ပြီးကိုအောင်လုပ်ပေးမှာရိုးလေးသုံးသပ်ရကျွန်တော်တို့အောင်ပါအောင်မွေးဒီတဖြည်းဖြည်းနီးကပ်လာပြီဘာဖြစ်လို့လဲကျွန်တော်တို့မှာကျွန်တော်တို့ကောင်းဆောင်ရှိတယ်ကျွန်တော်တို့အစိုးရရှိတယ်88မဟုတ်ဘူးကျွန်တော်တို့မှာကျွန်တော်တို့ပြည်သူများရွေးချယ်တင်မြှောက်ထားသောသမ္မတကြီးဦးဝင်းမြင့်ရှိတယ်ပြည်သူများရွေးချယ်တင်မြှောက်ထားသောပြည်သူကောင်းဆောင်နိုင်ငံကောင်းဆောင်ပြည်သူအချစ်တော်ပြည်သူရဲ့အချစ်ကိုဘယ်ခင်းနဲ့မှမတူပဲအပြည့်အဝရထားသောနိုင်ငံကောင်းဆောင်ထပ်ပြောလိုက်အောင်မယ်ဒီနေ့တော့ပြောသိပြီထင်တယ်ကျွန်တော်ကတော့ကမ္ဘာပြည်သူရဲ့အချစ်ကိုလည်းရထားတယ်ကမ္ဘာကောင်းဆောင်တွေရဲ့အချစ်ကိုလည်းရထားတယ်အလကားဆိုင်လန့်လို့ထားတာမဟုတ်ဘူးကမ္ဘာခေါင်းဆောင်များရဲ့အချစ်ကိုရထားတယ်ကမ္ဘာပြည်သူများရဲ့လေးစားမှုကိုရထားပြီးသားအခုလို့ဒီနေ့လို့ဖြစ်ရမျိုးဖြစ်ပြလေပို့ပြီးဒေါ်ဆန်းစုကြည်ကိုကမ္ဘာခေါင်းဆောင်နဲ့ကမ္ဘာပြည်သူတွေကပို့ချစ်လေကျွန်တော်ပြောပြီးသားလေပွဲပြီးကန်ကြီးကိုယ့်ရဲ့လောက်ရက်တဲ့သူတို့လောက်ရက်ကကိုအမှတ်တွေရမစေမှာကိုအောင်စေမှာကိုပွဲပြီးစေမှာဘာဖြစ်လို့လဲ
ဒါတဲ့ရှင်းတဲ့အဖြေမှမရှိတာဗျာသူကိုယ်တိုင်တော့တနတ်တဲ့အထောက်ခံထားတဲ့အချိန်မှာရခိုင်ကိစ္စသူ့မှာဘလို့တောင်းရှိမလို့သူကိုယ်တိုင်တော့တနတ်တဲ့ချိန်ခံထားရတာအဲ့ဒါအဖြေပဲလေသူကိုယ်တိုင်ကတော့ကြက်ကလေးငှက်ကလေးဖမ်းတယ်လို့ဖမ်းလို့ရနေတယ်သူ့နားမှာရှိတဲ့လူတွေအားလုံးဒီသူတို့လူတွေကြီးပဲသူကိုယ်တိုင်တော့အကျဉ်းကျအကျယ်ကျုပ်ဘဝနဲ့အတူရောင်အပြစ်ခံနေရတာကမ္ဘာကောင်းဆောင်တွေကသိထားတာကြားလာပြီဒါကြောင့်ကျွန်တော်ပြောနေတယ်လေကျွန်တော်တို့ကမ္ဘာကောင်းဆောင်များမြန်မာနိုင်ငံကိုလာပြီးဒေါအောင်ဆန်းစုကြည်လာတွေ့သူတို့ဘာပြောလဲဘယ်သူသိလဲလို့ဘယ်သူကသတင်းထုတ်ပြန်လဲလို့ silence လုပ်ထားကြတာအဲ့တော့ကျွန်တော်ပြောချင်တာကကမ္ဘာကောင်းဆောင်များကမ္ဘာနိုင်ငံရေးသမားများကမ္ဘာပြည်သူများကမ္ဘာသတင်းသုံးသပ်သူများအကုန်သိတယ်ဒါပေမဲ့မီဒီယာကကျတော့နှစ်ဖက်ရှိတဲ့အတွက်သူကနှစ်ဖက်ပြောတာပေါ့အမှားနဲ့အမှန်လျှို့ဝှက်ချက်နဲ့မလျှို့ဝှက်ချက်ဘာဖြစ်လို့လဲဆိုတော့အမေရိကန် CIA ဆိုတာကမ္ဘာထောက်လှမ်းရေးကျွန်တော်တို့ UK MI6 ဆိုတာလေကမ္ဘာထောက်လှမ်းရေးဒိုနီလကောင်အစ္စရေးရဲ့မောဆက်ဆိုတာလေကမ္ဘာထောက်လှမ်းရေးသူတို့တွေကထောက်လှမ်းရေးလောကအကြောင်းနိုင်ငံတနိုင်ငံမှာဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းကောင်းကောင်းသိတယ်ကျွန်တော်ပြောပြီးသားလေအမေရိကန်မှွေလို့အရှိလေပိုင်းလဲကုန်ပြီမလုပ်ချင်လို့ကမ္ဘာမှာကျွန်တော်နိုင်ငံမှာရှိသောတစ်ဖက်ကလူများနဲ့အရန်သာတဲ့အုံနောက်တွေအများကြီးသူတို့ထက်သာတဲ့စစ်ရေးစမ်းရည်သူတို့နဲ့သာသောထောက်လှမ်းရေးစမ်းရည်စွမ်းရည်သူတို့နဲ့သာသောအကြမ်းဖက်နိုင်တဲ့စွမ်းရည်သူတို့နဲ့သာသောနိုင်ငံတနိုင်ငံကိုဘာလို့ရင်ဘာဖြစ်မယ်ဆိုတာသိတဲ့စွမ်းရည်အရေးချင်းအဲ့ဒါတွေရှိလို့ကမ္ဘာကိုအုပ်ချုပ်လို့ရတာပေါ့အဲ့ဒါတွေအလျှော့တင်းနေရှိလို့တရုတ်နိုင်ငံကိုထိန်းထားလို့ရတာပေါ့အဲ့ဒါတွေအလျှော့တင်းနေရှိလို့ယနေ့ရုရှားကိုထိန်းထားတာပေါ့အဲ့ဒါတွေအလျှော့တင်းနေရှိလို့ယနေ့အီရန်ကိုထိန်းထားတာပေါ့အဲ့ဒါတွေအလျှော့တင်းနေရှိလို့ဒီနေ့မဆာမိုဒီကိုထိန်းထားတာပေါ့အဲ့ဒါတွေအလျှော့တင်းနေရှိလို့မဆာဂိုချုပ်တောင်ကြီးကိုထိန်းထားတာပေါ့အဲ့ဒါတွေအလျှော့တင်းနေရှိလို့ယူရီးယားမှာရှိတော့အခုကာဝေးအရင်တော့ကာဝေးဦးစီးချုပ်အခုဝန်ကြီးချုပ်ကိုထိန်းထားတာပေါ့အဲ့ဒါတွေအလျှော့တင်းနေရှိလို့အင်ဒိုနီးရှားသမ္မတထိန်းထားတာပေါ့အဲ့ဒါတွေအလျှော့တင်းနေရှိလို့ဖိလစ်ပိုင်သမ္မတကြီးကိုထိန်းထားတာပေါ့သူတို့သိတယ်အကုန်သိတယ်ဘာဖြစ်လို့လဲကျွန်တော်တို့ EU နိုင်ငံကအဲရဲတပ်ဖွဲ့ကိုတင်နန်းနေအများကြီးပေးတာသူတို့အကုန်သိတယ်ဆိုလိုချင်တာကလူကြီးမင်းတို့သူတို့မသိစရာဘာမှမရှိဘူးဘာဖြစ်ရင်ဘာလုပ်မယ်ဘယ်ခလုံးနဲ့ရင်ဘာဖြစ်မယ်ဘယ်ဟာဆိုရင်ဘယ်ဟာရမယ်ဘယ်ဟာစရင်ဘာဖြစ်မလဲဒါပေမဲ့ကမ္ဘာဇက်ကုံမှာကျတော့ legitimacy နဲ့သွားတာဘာဖြစ်လို့ဆိုပွင့်လင်းသောလူအဖွဲ့အစည်းတာယာသောလူအဖွဲ့အစည်းဖြစ်သူ့နိုင်ငံပြည်သူတွေရှိတယ်သူ့နိုင်ငံမဲဆန္ဒရှင်တွေရှိနေတယ်ကျွန်တော်တို့လူမဲပေးတဲ့လူရှိနေတယ်အဲကြောင့်သူတို့ဒီဥပဒေသားတွေနေတော့အဲ့ဒီဥပဒေသားတွေကလည်းဘာလို့လဲသူတို့ပဲဆွဲထားတာကျွန်တော်ပြောသလို EU ဥပဒေသားတွေကျွန်တော် UK ထွက် UK ကပဲဆွဲထားတာ UN ဥပဒေဘယ်သူဆွဲထားလဲဒီအနောက်နိုင်ငံကပဲဆွဲတာတရုတ်လာဆွဲထားလားဒီဥပဒေရုရှားဆွဲထားလားကမ္ဘာအဖွဲ့အစည်းတွေမှာတရုတ်တို့ရုရှားတို့ဘယ်တော့ခေါင်းဆောင်ဖြစ်ဘူးလဲ WTO ဥပဒေတွေဘယ်သူဆွဲထားတာလဲဒီကလူတွေပဲဆွဲထားတာကမ္ဘာဘဏ်ဥပဒေဘယ်သူဆွဲတာဒီကလူပဲဆွဲထားတာ WHO ဥပဒေဘယ်သူဒီကပဲဆွဲထားတာ UN Security Council ဘယ်သူဒီကပဲဆွဲထားတာ UN လူခွင့်ရေးကောင်စီဒီကပဲဆွဲထားတယ်အခုလူတွေပြောပြီးအားကိုးကျင်နေတဲ့ ICC ICJ ဒီကဆွဲထားတာခင်ဗျတရုတ်ကလာဆွဲထားတာမဟုတ်ဘူးဂမ်ဘီယာကလာဆွဲထားတာမဟုတ်ဘူးဒါတွေအားလုံးဒီအသုံးချခံနေညင်အောင်ကြည့်ကြပါညင်အောင်ကြည့်ဒီ ICC ကိုဘာကြောင့်ဖွဲ့ထားသလဲ UN ကအဲ့ဒါကိုဖွဲ့ဖို့တဲ့ဘသူကဥဆောင်ထားသလဲညင်အောင်ကြည့်ကြပြောချင်တာကခေါင်းသားပြီးသား
သူတို့ဆွဲရတဲ့ဥပဒေဘယ်နေရာမှာအားနည်းချက်ရှိတယ်ဘယ်နေရာမှာအားသာချက်ရှိတယ်သူတို့အကုန်သိတယ်ဒါကြောင့်ကျွန်တော်တို့ဒီ legitimacy way နဲ့အရင်သွားနေတာဒါကြောင့်ကျွန်တော်တို့ CRPH ကိုထောက်ခံရမှာဒါကြောင့်ဒေါက်တာဆာဆာတို့ကိုထောက်ခံရမှာယနေ့လက်ရှိဖြစ်နေသောပြည်သူရဲ့ mandate 2020ရွေးကောက်ပွဲရလဒ်ကိုလက်ကိုခံရမှာကျွန်တော်တို့မှာအလွန်အမတန်တန်ဖိုးရှိသော2020ပြည်သူရဲ့ mandate ရထားပြီးသားအဲ့ဒါကြောင့်ကျွန်တော်ပြောနေတယ်အတိလေးသေးလေးတွေနဲ့2008ကိုအဖြတ်စီးလိုက်ပါစစ်အာဏာရေးကြဆိုရမယ်2000အဲ့ဒါတွေမဟုတ်ဘူးအဲ့လောက်အတိနဲ့ဒီတိုက်ပွဲတိုက်လို့မရဘူးကျွန်တော်တို့ဒီ2020ရွေးကောက်ပွဲရလက် mandate ဒီကျွန်တော်တို့ရဲ့အဓိက main ဒါနဲ့ကျွန်တော်တို့ကသွားမှာမဲတက်ပေးစရာဘာမှကြောင်းကျွန်တော်ပြည်သူတွေပေးထားပြီတရားဝင်မှုပြီးတော့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေကလက်ရှိတရားဝင်သမ္မတလက်ရှိနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်လက်ရှိပါတီဥက္ကဋ္ဌအဲ့ဒီပါတီကလည်းအနိုင်ရပြက်ပြက်သားသားအနိုင်ရပါတီရဲ့ဥက္ကဋ္ဌခေါင်းဆောင်မြည်သည့်နိုင်ငံမှာပဲဖြစ်ဖြစ်ကျွန်တော်တို့သွားကျင်သောဒီမိုကရေစီအစစ်ကိုသွားရမယ်ဆိုရင်အနိုင်ရပါတီရဲ့ခေါင်းဆောင်ဒီတိုင်းပြည်ခေါင်းဆောင်ပဲဘယ်သူမှတားလို့မရဘူးဒါကြောင့်ဒေါ်အောင်ဆန်းစုကြည်တစ်ချိန်လုံးပြောနေတာလေငါအုပ်ချုပ်မှာသမ္မတပေးမလို့လေသမ္မတဒီငါအောင်မှာပဲရှိမှာအပြတ်ပြောထားပြီးသားအမှန်ပဲလေဒီစကားဘာဖြစ်လို့လဲအနိုင်ရပါတီရဲ့ခေါင်းဆောင်ဟာတိုင်းပြည်ခေါင်းဆောင်ခင်ဗျာကျွန်တော်တို့သွားနေသောကျွန်တော်တို့လိုချင်သောသာယာသောလူပောင်ကိုသွားမယ်ဆိုရင်ဒီမိုကရေစီအစစ်ကိုသွားမယ်ဆိုရင်ဟိုမရောက်ဒီမရောက်ဒီမိုကရေစီအတုတွေကိုကျွန်တော်ပြောနေတာမဟုတ်ဘူးမြင်အောင်ကြည့်ဒေါ်အောင်ဆန်းစုကြည်တိုင်းပြည်ခေါင်းဆောင်အတိုင်းပင်ကန်ဆိုတော့မေ့ထားလိုက်ဒါတို့ညစ်ပတ်ထားလို့ယူလို့မရတာအနိုင်ရပါတီခင်ဗျာဒီမိုကရေစီစနစ်ကိုသွားမယ်ဆိုရင်ပြည်သူရဲ့မဲကိုယုံကြည်ပြီးပြည်သူကမဲပေးထားသောပါတီကြီးတစ်ခုအစိုးရဖွဲ့နိုင်သောပါတီကြီးတစ်ခုရဲ့ခေါင်းဆောင်ဒီအတိုင်းပြည်ခေါင်းဆောင်ပဲအဲ့ဒီအနိုင်ရပါတီမှာမှဒီခေါင်းဆောင်ကိုသူတို့ချလိုက်သူတို့ဖြုတ်ချမှနောက်တောက်တက်တာဘာဖြစ်လို့လဲကျွန်တော်တို့ဝန်ကြီးချုပ်မေလက်ထက်တော့ကသူတို့ပါတီကပဲဝန်ကြီးချုပ်မေကိုကန့်ကွက်လိုက်တဲ့အတွက်သူတို့ပါတီလူကြီးတွေကန့်ဝန်ကြီးချုပ်မေဆင်းပေးလိုက်ရတယ်ဝန်ကြီးချုပ်မေဒီပါတီဥက္ကဋ္ဌကနေဆင်းလာတဲ့ဝန်ကြီးချုပ်အော်တိုမက်တစ်ပြုတ်သွားတာအဲ့ဒီချိန်မှာသူတို့ပါတီခေါင်းဆောင်ပြန်ရွေးတယ်ရွေးပါအဲ့မှာမဆာဘော်ရီရဲ့ဆိုရင်ပါတီခေါင်းဆောင်ဖြစ်လို့အော်တိုမက်တစ်ဝန်ကြီးချုပ်ယူလိုက်တာပြီးမှသူရွေးကောက်ပွဲပြန်လုပ်တာဒါကြောင့်သမ္မတကြီးဒေါ်နယ်ထရန့်နိုင်တဲ့အတွက်သမ္မတကြီးဒေါ်နယ်ထရန့်ဒီရီပတ်ဘလစ်ကန်ပါတီရဲ့ခေါင်းဆောင်လို့သူတို့ပြောနေတာရှင်းလေသမ္မတစစ်နဲ့ပဲတော့ပါလီမန်ဒီမိုကရေစီနဲ့ပဲတော့ပြည်သူတွေရွေးချယ်ထားပြီးပြည်သူတွေမဲပေးထားတဲ့ mandate ရအနိုင်ရပါတီရဲ့ခေါင်းဆောင်ဒီတရားဝင်ခေါင်းဆောင်ဒါကြောင့်ဒေါ်အောင်ဆန်းစုကြည်အနောက်နိုင်ငံတွေကိုလာရင်ဒီမိုကရေစီအစစ်နိုင်ငံတွေလာရင်သူ့ကိုနိုင်ငံခေါင်းဆောင်နေနဲ့ကြိုးဆိုနေတာပေါ့ကျွန်တော်တို့မှာစံရှိတယ်ကျွန်တော်ပြောပြီးသားကျွန်တော်တို့မှာ principle ရှိတယ်အသင်တို့ဘလောက်ပဲညင်းကျွန်တော်တို့ principle ရှိတဲ့နိုင်ငံစံရှိတဲ့နိုင်ငံတွေကတော့ဒေါ်အောင်ဆန်းစုကြည်ခေါင်းဆောင်ပဲအဲ့ဒီခေါင်းဆောင်တယောက်တွေခေါင်းဆောင်ချင်းဘာတွေပြောထားလဲကျွန်တော်တို့မှမသိတယ်ဘယ်သူမှလည်းထုတ်မှမပြောတာကျွန်တော်ပြောနေတယ်လေကမ္ဘာခေါင်းဆောင်များကိုအချင်းများအောင်မနေတာသမ္မတအိုဘားမားနဲ့အဲ့ဒီအချိန်ကအစိုးရကိုအချင်းတွေများအောင်မနေတာ2008ကိုလက်ခံခိုင်းပြီးတော့ဝင်ခိုင်းပြီးတော့မပြင်ဆင်ထားဘဲနဲ့သူတို့ဝင်ခိုင်းမလားကျွန်တော်တို့လိုအုံနောက်သေးသေးလေးတွေမှမဟုတ်တာသူတို့မှာအမျှော်မြင်အများကြီးရှိတယ်သူတို့မှာနိုင်ငံပေါင်းမြောက်များစွာကိုဝင်ပတ်သက်ထားတဲ့အတွေ့အကြုံတွေဒါကြောင့်ကျွန်တော်ပြောတယ်လေ UN ဦးကျွန်တော်တို့ရဲ့သူရဲကောင်းတာမတ်ကြီးရဲ့အင်တာဗျူးကိုသေချာနားထောင်ပါလို့သူတို့မှာသင်ခန်းစာတွေအများကြီးရှိတယ်တကမ္ဘာလုံးကိုသူတို့ဝင်ဆွတ်ထားပြီးသားရုရှားကိစ္စဆီးရီးယားကိစ္စအာဖဂန်ကိစ္စလစ်ဗျားကိစ္စဟိုဘက်မှာဆိုရင်အီသီယိုးပီးယားကိစ္စဆိုမာလီယာကိစ္စအခုဆိုရင်ဘရာဇီးဗင်နီဇွဲလားပနာမာဒီဘက်အောက်နိုင်ငံမှာဆိုနီကာရာဂါသရီလင်္ကာအဲ့တော့သူတို့အကုန်သိတယ်ဒါကြောင့်ကျွန်တော်ပြောတယ်လေတစ်ဖက်ကသွားမဲ့ roadmap နဲ့ကျွန်တော်တို့ကဘာရဲ့ roadmap နဲ့ဥပြိုင်မှာ
ကမ္ဘာခေါင်းဆောင်များရဲ့ roadmap နဲ့ပြိုင်မယ်အဲ့တော့ကျွန်တော်တို့ခေါင်းဆောင်ခင်ဗျပြည်သူခေါင်းဆောင်အဲ့ဒါကိုနီပေါ်နီပိန်းနေဆိုပြီးတော့အပုတ်ချနေကြတာ discredit လုပ်နေတာအဲ့ဒါကိုလေအဲ့တစ်ဖက်ကလူတွေအပုတ်ချနေတာကိုလေတစ်ဖက်ကဝမ်းသာအောင်ဒီဘက်ကဘက်တော်သားများတွေကရောရောင်ပြီးအပုတ်ချပေးနေကြတာဘာဖြစ်လို့လဲဒီမိုကရေစီနိုင်ငံမှာနေပြီးဒီမိုကရေစီရဲ့စံဖြစ်တဲ့ပြည်သူရွေးချယ်ထားတဲ့လူဒီခေါင်းဆောင်ဖြစ်တယ်အဲ့ဒီပြည်သူကရွေးချယ်ပြီးရင်ပြည်သူကကြိုက်မဲ့ကြိုက်ခေါင်းဆောင်သူလှုပ်ချင်တာလို့တော့ပြည်သူကချစ်နေရင်လက်ခံရမယ်ဆိုတဲ့အသည့်တရားကိုမရှိပဲအပုတ်ချနေကြတာပြည်သူတွေကိုနားရအောင်လုပ်နေတာအဲ့ဒီထဲမှာ activist အဆင့်လောက်ရှိတဲ့လူတွေကထင်ရလျှောက်ပြောနေကြတာဟိုလက်မှတ်လေးထိုးလိုက်ပါဦးဒီလက်မှတ်လေးထိုးလိုက်ပါဦး wrong လေးထိုးလိုက်ပါဦးပါသူတို့လုံးဝမပါတာသူတို့သိတဲ့အသည့်လေးကနည်းနည်းလေးရှိတာနိုင်ငံတကာကိုခေါင်းဆောင်လုပ်နေတဲ့ခေါင်းဆောင်အနိုင်ရပါတီတစ်ခုရဲ့ခေါင်းဆောင်သူတို့မှသိတာတွေအများကြီးဘာဖြစ်လို့လဲသူကကမ္ဘာခေါင်းဆောင်နေတဲ့ဓာတ်လိုက်စကားပြောနေတာကမ္ဘာခေါင်းဆောင်တွေကသူ့ကိုတကူးတကလာတွေ့ရတာသူကလည်းတကူးတကသွားတွေ့ထားတာ activist တွေကအနောက်နိုင်ငံမှာရှိတဲ့လွှတ်တော်အမတ်တွေချင်းကပ်ပြီးလွှတ်တော်အမတ်တွေကတစ်ဆင့်လောက်သိတာအဲ့လောက်ပဲသူတို့မြင်တာအဲ့ဒီလွှတ်တော်အမတ်တွေ activist တွေကလှုပ်ပေးလိုက်တာပဲသူတို့အထင်ကြီးနေတာသူတို့ကိုသူတို့တရားကပ္ပခေါင်းဆောင်ယူလေးပြည်သူခေါင်းဆောင် mandate ရတာပြည်သူရဲ့ mandate ရတာပြည်သူရဲ့ mandate ရထားတဲ့ပါတီအဲ့ဒါဘာနဲ့မှလဲလို့မရဘူးကဘာမှလည်းဘယ်မှာမှလဲလို့မရဘူးကျွန်တော်ပြောနေတာပဲလေ Brexit ကထွက်တယ်ဘာမှမကွာဘူး point 1% ပဲကွာလားဒါပေမဲ့ပြောပြီးသားအဲ့ဒီချိန်မှာ labor အတိုက်ခံသူကိုယ်တိုင်မထွက်တဲ့လူတော်ပြောတာလက်မခံဘူးထွက်ရမှာဘာဖြစ်လဲပြည်သူအများစုမဲနဲ့စန္ဒခံယူထားပြီးတမဲပဲကွာလက်ခံရမှာအဲ့ဒီချိန်မှာပြည်သူကိုမထွက်အောင်သူတို့စီးယုံတာပဲပြည်သူကထွက်တဲ့ဘက်အများသွားတာနှစ်ဖက်လုံးကစီးယုံတာအဲ့ဒီချိန်မှာရွေးကောက်ပွဲလုပ်ပေးခဲ့တဲ့မစ္စတာဒေးဗစ်ကွင်ဘရွန်ကိုယ်တိုင်ကမထွက်တဲ့ဘက်ကသူစီးယုံတာမဆာဦးလက်ရှိဝန်ကြီးချုပ်ဗော်ရီဂျွန်ကထွက်တဲ့ဘက်ကစီးယုံတာသူတို့ပါတီအနိုင်ရပါတီပေါ့ NLD ပါကိုနှစ်ချမ်းကွဲသွားတဲ့သဘောဒါကြောင့် तू မထွက်တဲ့ဘက်ကစီးယုံပြီးတော့ထွက်တဲ့ဘက်ကနိုင်သွားတော့ဒေးဗစ်ကွင်ဘရွန်ဆင်းပေးလိုက်ရတာယူလေးကျွန်တော်ပြောတာအဲ့ဒါစံဒီမိုကရေစီကိုယုံကြည်နေပြီးမှဒီမိုကရေစီစံကိုမယုံမင်းနဲ့ကိုရှုံးတာနဲ့ပောက်ကြပြောနေအဲ့ဒီမိုကရေစီကိုမယုံတဲ့လူတွေအတူရောင်နေဒီမိုကရေစီကိုမယုံတဲ့ပါတီတွေဒီမိုကရေစီကိုမယုံတဲ့အဲ့ပါတီခေါင်းဆောင်တွေလှုပ်ရှားနေတာအကြမ်းဖက်သမားတွေနဲ့ပေါင်းနေတာအကြမ်းဖက်သမားအဆင့်ပဲရှိတာဒီနေ့အဲ့ဒီပေါင်းလိုက်တဲ့ပါတီတွေတာဝန်ယူမလားအကြမ်းဖက်သမားတွေသူတို့လည်းတာဝန်ယူရတော့မှာယူရမှာနော်ကျွန်တော်ပြောတာယနေ့ပြည်သူတွေကိုစတိုင်ပါတွေနဲ့ချိန်ပြီးအုံနောက်ပွင့်အောင်ပြစ်တက်နေတာအဲ့ဒီပူပေါင်းသွားတော့ပါတီဟာလူတွေအချိန်တိုင်းပြီးသွားမှာလို့ပြောသွားတဲ့လူတွေတာဝန်ယူရမှာနော်တာဝန်ယူရမှာဒီမိုကရေစီပါတီဆိုပြည်သူနိုင်ငံရေးပါတီဆိုဘယ်လိုဖြစ်လို့ပြည်သူကိုပြစ်တက်နေတဲ့အကြမ်းဖက်သမားတွေနဲ့ပေါင်းပြီးဒီမိုကရေစီလုပ်ဖို့ကြွေးကြော်နေကြတာတော့အကုန်ပါတယ်နော် AMP ပါတီလည်းပါတယ်နော်ယူသားတဲ့ရခိုင်ပြည်သူတွေမပါဘူးနော်နိုင်ငံရေးပါတီနဲ့ပြည်သူနဲ့မတူဘူးနော်ကျွန်တော်ပြောပြီးသားယူသားတဲ့ရခိုင်ပြည်သူတွေရခိုင်ပြည်နယ်မှာ100%လုံးရှိတယ်ယူသားတဲ့ရခိုင်ပြည်သူတွေကနားမလဲတာထုံးနေကောင်ပဲယူသားတဲ့မွန်ပြည်သူတွေမပါဘူးထုံးနေကောင်ပဲယူသားသော PP ပါတီကပြည်သူတွေမပါဘူးထုံးနေကောင်ပဲယူသားသောသင်္ကန်းကျွန်းကခမောက်ပါတီဝင်တွေမပါဘူးပြည်သူမပါဘူးခေါင်းဆောင်တွေအကြမ်းဖက်သမားတွေသူတို့တွေလည်းအကုန်ကြမ်းဖက်ပဲမနေ့ကတတွေ့တဲ့58ပါတီလုံးနဲ့အကြမ်းဖက်ပါတီပဲအကြမ်းဖက်သမားတွေသူတို့အကုန်တောင်းယူရမှာမြမသမိုင်းမှာမြမသမိုင်းရဲ့မော်ကွန်းမှာအကုန်ထက်ရေးမှာရေးကိုရေးရမှာကျွန်တော်တို့ကလေးငယ်များကိုကျွန်တော်တို့သူရဲကောင်းအဖြစ်ကျွန်တော်တို့ပြတိုက်လို့တလို့သူရဲကောင်းအဖြစ်ကျွန်တော်တို့သူကောင်းပြုပြီးတော့၎င်းတို့ရဲ့ဆွေစဉ်မျိုးဆက်သားသမီးငယ်များကိုသူတို့ရဲ့ generation တွေကိုကျွန်တော်နိုင်ငံတော်ကသူကောင်းပြုမှာအခွင့်အရေးတွေပေးမှာ
အဲ့ဒီတိုင်းပဲအကြမ်းဖက်တဲ့လူတွေကိုလည်းစည်ရင်သွားမှာစည်ရင်တော့အထုတ်ခံရမှာကျွန်တော်အရေးယူမယ်မယူတာဒါတကယ်ណាကျွန်တော်ပြောတာစည်ရင်တော့အထုတ်ခံရမှာဘာဖြစ်လို့လဲအကြမ်းဖက်တဲ့လူကပေါင်းတာပဲဖြစ်ဖြစ်အားပေးတာပဲဖြစ်ဖြစ်ရင်ထဲကပဲတိတ်တိတ်လေးပြောတာပဲဖြစ်ဖြစ်ထောက်ခံတာပဲဖြစ်ဖြစ်ကွန်မန့်ပေးတာပဲဖြစ်ဖြစ်သူတို့ရဲ့စီးပွားရေးအကျိုးကိုမျှော်နေတာပဲဖြစ်ဖြစ်အဲ့ဒါအားလုံးဒီအကြမ်းဖက်သမားပဲဒါကြောင့်ဒီနိုင်ငံတွေမှာ terrorism ကိုလုပ်တဲ့အခါမှာကျွန်တော်တို့ငွေပေးငွေယူကအစအကုန်လုံးလိုက်ပိတ်တာမန်နီလောက်တွင်းနေမှာဒါကြောင့်တချို့အကြမ်းဖက်သမားတွေကအစ္စလာမ်နာမည်တွေဖြစ်နေတဲ့အတွက် Western Union မှာအစ္စလာမ်နာမည်နဲ့ငွေလွှဲရင်တော့ပြဿနာကြီးတာအဲ့လောက်ပိတ်ထားတာအဲ့ဒီနာမည်ကိုမုန်းလို့မဟုတ်ဘူးနော်အဲ့ဒီဘာသာကိုမုန်းလို့မဟုတ်ဘူးနော်အကြမ်းဖက်သမားများဆိုလာပြီးတော့ပိတ်ထားတာဆိုတဲ့သဘောဒီအကုန်လုံးတောင်းယူရမှာအကုန်တောင်းယူရမှာဘာဖြစ်လို့လဲဒါသမိုင်းဒါနဲ့ရှင်းတဲ့တပ်တွေကျွန်တော်ဘယ်မှမရှိဘူး88တော့လည်းဒါမျိုးတပ်တွေဘယ်သူမှမတွေ့ထားဘူးဟိုနားပြည့်တယ်ဒီနားပြည့်ကိုလည်းမမြင်ဘူးအခုကမျက်ဝါးတစ်ထင်တွေ့နေရတာ live ကြီးတွေ့နေရတာရုပ်ရှင်ကားတကားကြည့်တယ်လို့တွေ့နေရတာဘယ်လိုလူသားတွေကဘယ်လိုစိတ်ဓာတ်နဲ့ဘယ်လိုခံစားနိုင်မှာကျွန်တော်တမက်လုံးငုံနေတာကျွန်တော်လူပဲတကဘာလုံးမှာရှိတဲ့မြန်မာနိုင်ငံသားတွေမျက်ရည်ပြပြကြနေတာလူသားဆိုရင်ဘယ်လိုမှမခံစားနိုင်ဘူးမခံစားရတဲ့လူတွေအခုနေမှာပျော်မြူးနေတဲ့လူတွေဟာအချက်ပတ်သမားပဲဒါကြောင့်ဒီပွဲမှာဒေါ်အောင်ဆန်းစုကြည်ဒီကမ္ဘာကောင်းဆောင်ရဲ့အချစ်ကိုပိုရသွားပြန်ပြီမြန်မာပြည်သူတွေကိုပိုချစ်သွားပြန်ပြီဘာလို့ကျွန်တော်တို့ပြည်သူတွေရဲ့ဇွဲတွေသတ္တိတွေပြင်းပြနေမှုတွေကျွန်တော်တို့လိုချင်နေပြီကျွန်တော်တို့ဒီကိုယ်ကံကြမ္မာကိုဖန်အဲ့ဒါ universal basics human right ပဲကမ္ဘာလုံးဆိုင်ရာအခြေခံလူအခွင့်အရေးသည်ကိုယ်ကြမ္မာကိုဖန်တီးခွင့်ရှိတာအဲ့ဒါ universal basics human right အဲ့တော့ကျွန်တော်တို့ဒီကလေးငယ်များနိုင်ငံသူနိုင်ငံသားများအိမ်ထဲမှာအကြောင်းကြောင့်အားပေးနေတဲ့သူများမြည်သူမဆိုဒါအခွင့်အရေးပဲအခြေခံလူအခွင့်အရေးအဲ့ဒီအခြေခံလူအခွင့်အရေးကနေပြီးတော့တိဆောက်ထားသောတာယာသောလူပေါင်းကိုသွားမှာဒါကြောင့်ကျွန်တော်တို့အောင်ပွဲရမှာအကြီးကြီးရတာကျွန်တော်ပြောပြီးသားလေအနောက်နိုင်ငံဆိုတာ transparency နိုင်ငံအနောက်နိုင်ငံဆိုတာ witness တွေယူတာဒါကြောင့်မသွားပါနဲ့နီးမျိုးစုံနဲ့ကျွန်တော်တို့တောင်းပန်နေတာမလုပ်ပါနဲ့နီးမျိုးစုံနဲ့တောင်းပန်နေတာပြည်သူတွေလွတ်လပ်စွာဆန္ဒဖော်ထုတ်ပါစီအကြမ်းမဖက်ကြပါနဲ့ no violence သမ္မတကြီးဒေါ်နယ်ထရမ့်တစ်ချိန်လုံးပြောနေ no violence အဲ့တော့ပြောချင်တာကမ္ဘာကောင်းဆောင်များလဲပြောပါလိမ့်မယ်မကြခင်ပြောမှာပါဘယ်သူမှမခံစားနိုင်ပါဘူးဒါကြောင့်ကျွန်တော်ပြောချင်တာဒီနေ့ကျွန်တော်အဓိကပေးချင်တဲ့ message ဒီကျွန်တော်တို့ခေါင်းဆောင်ကိုကျွန်တော်တို့ရအောင်ပြန်ယူမယ်ကျွန်တော်တို့အစိုးရကိုကျွန်တော်တို့ရအောင်ပြန်တောင်းမယ်ပြီးတော့ကျွန်တော်တို့အဲ့ဒီတာယာသောစနစ်အောက်မှာကျွန်တော်တို့ရဲ့အကွဲပြားတွေညှိနှိုင်းယူမယ်ဆွေးနွေးယူမယ်နိုင်ငံရေးနည်းနဲ့သွားမှာ dialogue နဲ့သွားမှာဒါပေမဲ့ယနေ့ကျွန်တော်တို့နိုင်ငံမှာရှိသောကျွန်တော်တို့ပြည်သူပြည်သားများသည်တသားတဲ့တသွေးတဲ့ရှိတယ်ဆိုတာကျွန်တော်တို့ဘက်ကအောင်ပွဲနောက်အောင်ပွဲတစ်ခုသည်ဘန်းနိုင်နီးလာလေသူတို့မှားလေကိုအတွက် credit ရလေပဲကိုအောင်လေပဲအဲဒါကြောင့်ကျွန်တော်တို့ဒီဆက်လက်ပြီးတော့မေတ္တာကံပေးဆက်လုပ်ကြပါကိုအချစ်ကိုချစ်ပါသူတို့မစင်စားနဲ့ညစ်စရာစိတ်လည်းမထားနဲ့ကိုပူတယ်ကိုချစ်ချင်တဲ့လူကိုချစ်အချစ်မပေးချင်တဲ့လူမပေးနဲ့ကိုအချစ်ကိုလို့ကိုမေတ္တာကိုပေးကံပေးကိုဆက်လုပ်အစစ်တိုင်းမှာသူ step နဲ့သူအကုန်ဖြစ်သွားမှာ
ဆင့်ပြီးတဆင့်သွားမှာကျွန်တော်တို့ဒီအောင်ကိုအောင်ရမယ်ကျွန်တော်တို့ယနေ့နိုင်ငံအတွက်အသက်ပေးသွားသောအာဇာနည်များကိုကျွန်တော်တို့တမိုင်းဝင်ဂုဏ်ပြုကြမယ်သူတို့ရဲ့မိသားစုများကိုနိုင်ငံတော်ကဂုဏ်ပြုမယ်နိုင်ငံကဂုဏ်ပြုမှာဒီရကောင်မြို့နယ်မှာအပြင်မှတ်တမ်းတင်မှာထိုနည်း၎င်းပဲအကျန်းဖက်သမားများကိုလည်းမှတ်တမ်းတင်မှာအကျန်းဖက်ပြတိုက်တွေလုံးမှာဟိုလိုကော့စ်ပြတိုက်တွေရှိပြီးသားပါကျန်တဲ့ကိစ္စကတော့ကိုလို့တဲ့ကိစ္စကိုတောင်းယူရမှာမိမိလုပ်ရဲ့မိမိ history မိမိသမိုင်းမိမိရေးရမှာဒါကြောင့်စိတ်တမ်းကြပါနဲ့ကျွန်တော်တို့ဒီအောင်ပွဲမှာနီးတဲ့နီးလာပြီဆိုတဲ့အကြောင်းကိုပြောကြလို့ရင်ကျွန်တော်လည်းဒီကုတ်ချုံမယ်ဘာလို့ကျွန်တော်မနေ့စိတ်ကိုထိန်ပြီးတော့ပြောနေရတာဘာဖြစ်လို့လဲကျွန်တော်ဟိုနေ့ကကျွန်တော်ကိုယ်တိုင်ပြောထားတယ် emotion မှာပါကြီးဒါကြောင့်ကျွန်တော်ခွင့်ပြုပါကျွန်တော်တို့အောင်ပွဲရတော့မယ်ရကိုရမှာအောင်ရမည်